မင်္ဂလာပါကျေးဇူးတင်ချစ်စို့ပါဆိုတော့ဒီနေ့ကတော့ Samsung ရဲ့ Galaxy A05s ကိုကျွန်တော် unboxing လေးလုပ်ပြရဖြစ်ပါတယ်ဆိုတော့ဒီကောင်ကဒီနားမှာကျွန်တော်လက်သေးနေပဲဖောက်လိုက်တယ်ပေါ့နော်ဒီကောင်လေးကဝေရောင်ပါโอเคได้ครับพี่ทีนี้มา Quickstart Guide เนี่ยเราไทป์ซีดูไทป์ซีจูไปได้Inventory U display, triple camera เนี่ย fingerprint ปาดาเอาตัวปะทาเลยป่ะเนาะซวยทุบเลยยามั้ยတော့ဝေရောင်ပေါ့နော်ဆိုတော့အဖြူဘက်ရောက်တယ်ဝေရောင်ဆိုတော့ကင်မရာသုံးလုံးနဲ့ဆိုတော့တော်တော်လေးပေါ့တယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ပါဝါလေးတစ်ချက်ဖွင့်ကြည့်မယ်ဆိုရှိဘက်က inventory U ဖုံးရညာဘက်မှာကကျွန်တော်တို့ fingerprint ပေါ့နော် power button နဲ့ကျွန်တော်တို့ volume up down button အပေါ်မှာက mic ပေါ့ပြီးရင်ဘဝညာဘက်မှာကကျွန်တော်တို့ sim ထည့်အပေါင်းနဲ့အောက်ဖက်မှာက handphone jack mic ပေါက် type c နဲ့ကျွန်တော်တို့ speaker ပေါက်ပါတယ်ပေါ့နော်ဆိုတော့လက်ရတော့နည်းနည်းလေးတော့ထင်တယ်ပေါ့နော်ဆိုတော့အယောင်ယောင်လေးပါမယ်ဟာဒီလိုမိထိုးရေးသိနောက်ကတော့ plastic ပါပဲရှိဘကကျွန်တော် Infinity U နဲ့ဟေးဆိုတော့ကျွန်တော်တို့ဒီ A05s ရဲ့ unboxing ရတဲ့လောက်ပဲကြည့်ပြနေတာကျေးဇူးတင်ပါတယ်ဆိုတော့ video channel ဆိုလို့ရှိရင် like နဲ့ share လုပ်ပြီးတော့ကျွန်တော် YouTube channel ပြ like for tag ကိုလည်း subscribe နဲ့ပြလို့ရပါတယ်ဆိုတော့နောက် video မှာပြန်ဆုံကြပါဘူးဘိုင်